ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသောမယ့်အကြောင်းအရာလေးကတော့ချစ်စနီးလေးရဲ့ခါကိုအသားရပွေဖက်ခံချိုမီလိုနဲ့အနယ်လေးတွေအဆက်မပြတ်ပေးရင်အပြည့်ပြင်းကိုရူနေတယ်တရုတ်ဆောင်စမိုင်းရဲ့ချစ်ခင်မောင်အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပရိသတ်ကြီးရှင်အရှမ်းရူပီးချစ်ဖို့ကောင်းတဲ့စနီးမောင်နဲ့ဆိုလာနေစမိုင်းတို့စနီးမောင်နဲ့ကိုပြေးမြင်မိမှာအမှန်ပါပဲ ဒီပေါင်းများစွာကြားတဲ့အထိအချက်တွေနဲ့အတူယနေ့ချိန်ထိတရားကိုတရားချင်းမောအဖြစ်နေကြတာကြောင့်ပရိသတ်တွေကအားကျနေကြရတာပဲဖြစ်ပါတယ်။မအောင်မြင်ခင်ချိန်တုန်းကတော့စနီးမောင်နဲ့နှစ်ယောက်အတူအခက်အခဲတွေကိုကြော်ပြလာခဲ့ရသူတွေလည်းဖြစ်ပါတယ်။အခုလိုအောင်မြင်လာချိန်မှာတော့ချစ်စနီးလေးကိုအရင်ကမလုပ်ပေးနိုင်တာတွေကိုတစ်ခုပြီးတစ်ခုဖြည့်ဆည်းပေးနေတာလည်းတွေ့ရပါတယ်။တရားကိုတရားဆပ်ပရိုက်လေးတွ
တွေကလည်းသူတို့ရဲ့ surprise တွေကိုကြည့်ပြီးချစ်နေရတာပါအခုတခါမှဆိုရင်လည်းပရိသတ်တွေကြည်နူးစေအောင်ပဲဗီဒီယိုလေးကိုတင်လာခဲ့တာဖြစ်ပါတယ်အဲ့ဒီဗီဒီယိုလေးကတော့တယောက်ကိုတယောက်အနောက်တိုင်းဆန်ဆန်ပွေဖက်ပြီးကနေခဲ့တဲ့ဗီဒီယိုလေးဖြစ်ပါတယ်ဒီဗီဒီယိုလေးထဲမှာတော့ smile ရဲ့ခင်မွန်းဖြစ်သူက smile ကိုတစိမ့်စိမ့်ကြည့်ရင်အနန်းတွေတလဆက်ပေးနေခဲ့တဲ့ဗီဒီယိုလေးပဲဖြစ်ပါတယ်တယောက်ဆောင် smile တို့ဇနီးမောင်နှံတယောက်ရဲ့ဗီဒီယိုလေးကိုအခုလိုပဲတင်ဆက်ပေးလိုက်ရပါတယ်ရှင်